လင်ရက်ကွက်ထဲမှာ73ဒီအောင်ဆိုင်တီဆောင်နေတာကိုရက်ကွက်နေပြည်သူတွေကကန့်ကွက်ပြောဆိုမှုတွေရှိခဲ့ပြီးမဲ့ဆက်လက်လှုံ့ဆော်နေတာကြောင့်ရက်ကွက်နေပြည်သူအချို့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုရန်ကုန်မြို့ကမြန်မာဂျာနယ်လစ်ကွန်ရဲ့ရုံးခန်းမှာမေလ5ရက်နေ့ကပြုလုပ်ခဲ့တာပါ။သတင်းစာရှင်းလင်းပွဲလုပ်ရတဲ့အကြောင်းအရာတော့သက်ဆိုင်တဲ့ဒီဆိုင်ဝင်ကြီးဌာနတွေ၊ရန်ကုန်တိုင်းဝင်ကြီးဌာနပေါ့နော်။ဝင်ကြီးတွေဒီလိုမျိုးတောင်ရှိတဲ့လူကြီးတွေတည်ပါတဲ့ခါကျတော့ဆင်းပြီးတော့ဆစ်ဆင်းပြီးတော့အဲဇာတိဆစ်ဆင်းပြီးတော့သူတို့ဘလို့ဆက်ပြီးတော့ဒါပြည်သူတန်တာဥယျာဉ်ပြည်သူတွေကသူရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ကလိုချင်တာပေါ့နော်အဲ့လိုလေးဖြစ်စေချင်တော့အဲ့လိုဒဏ်ရာဆုံးတာပေါ့စတုံးစီရောင်းလိုက်ဆောက်လို့မှုရက်ကွက်နေပြည်သူတွေကကန့်ကွက်မှုတွေပြုလုပ်နေပြီပဲစီကံကြက်တွေနဲ့ညီတာကြောင့်ဆောက်လုပ်ခွင့်ပြုတယ်လို့သက်ဆိုင်ရာတောင်းရှိသူတွေကလွှတ်တော်မှာဖြေကြားထားပါတယ်အခုလိုလူနေရက်ကွက်အနီးမှာ73စီဆိုင်ဆောက်လုပ်မှုဟာမိမိအန်နေအလွန်စိုးရတာကြောင့်ကန့်ကွက်နေရတာဖြစ်တယ်လို့ရက်ကွက်နေပြည်သူတူကပြောပါတယ်ကျွန်တော်တို့ကတွေ့ဦးကြုံဦးတာတော့ဒီစီဆိုင်နဲ့လောင်လို့စီဆိုင်ကနေပြီးတော့မီးလောင်ပြီးဆိုလို့ရှိရင်တော့တရက်ကွက်လောင်ရတော့ပြည့်မလို့အကုန်တေးရမှာအကုန်တေးရမှာဒါကြောင့်ဟိုစားတက်ကြီးရွယ်ဦးလေကလေးတန်ငယ်လေအရန်ဟိုစားအန်နေအများတဲ့အတွက်ကြောင့်ကျွန်တော်တို့ကောက်ကူလက်ရှိဆောက်လုပ်နေတဲ့73စီဆိုင်ရလိုက်သားရမြို့နယ်ရှိရက်ကွက်ရန်ကုန်ပသိမ်ကောင်းလန့်မကြီးနဲ့အပြိုင်ရှိတဲ့မကွေးလန်းနဲ့ပရိသာလန်းတောက်မှာတည်ရှိတာဖြစ်ပြီးလူနေအိမ်တွေဟာစီးဆိုင်ဘေးနဲ့အနောက်ဘက်တွေမှာတည်ရှိနေပါရယ်ခင်ဗျာ